မွန်ပြည်နယ်ကြိုင်မြောမြို့နယ်6နှစ်ခွာရွာမှာရှိတဲ့စစ်ကောင်စီတပ်ရဲ့ရဲစခန်းနဲ့တရားလုံခြုံရေးဂိတ်ကိုနိုဝင်ဘာလ7ရက်နေ့ဒီကနေ့မနေ့အစောပိုင်းမှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ PDF ပူးပေါင်းတပ်တွေဝန်ရောက်တိုက်ခိုက်ခဲ့တာကြောင့်ရဲ3ဦးသေဆုံးပြီး4ဦးပျောက်ဆုံးနေပါတယ်။အဲ့ဒီတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်က6နှစ်ခွာရွာကိုလေရင်နဲ့လာရောက်ပစ်ခတ်ခဲ့တာကြောင့်ရဟန်းတပါးနဲ့အသက်30ရွယ်အမျိုးသားတူဒဏ်ရာရရှိခဲ့တယ်လို့လုံခြုံရေးအရအမည်ဖော်လိုတဲ့6နှစ်ခွာဒေသခံတူက RFA ကိုပြောပါတယ်။မိုင်းနိုင်ွယ်လာကတော့6နှစ်ခွာရေးစံအောင်လာတိုက်ပါတယ်။စစ်သား9နိုင်ငံကတင်းတင်းတင်းစီစီပြီးပါဆို9နိုင်ငံကနောက်ပြန်ဆက်သွားတယ်။နိုင်ခေါက်လောက်ကြာတော့ဟောနမြန်ရန်နေတက်လာနေပြီးရင်ဒီကတော့ရေးစံရန်ပတ်ဝန်းကျင်ရဲ့ဒီကျော်ပတ်ဝန်းကျင်ရဲ့ဒီအမီနာပတ်ဝန်းကျင်၃ချိန်ချက်မပေးတဲ့ဟိုတဲ့နဲ့ဖြစ်ပြီးတော့အခုတို့ဟိုကြီးပြန်ပြေးတာလားပြန်ပြေးတာလားဆက်သွားတယ်။စံကတော့တပါးကျောမတန်ရရလဲမိုင်းစားမှန်တယ်ဒီလူတယောက်ကျတော့မတန်ရတယ်။အသက်50ကျော်အရွယ်6နှစ်ခွာဒေသခံတူကလည်းနှစ်ဖက်တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ရဟတ်ရင်နှစင်းနဲ့လာရောက်ပစ်ခတ်တာကြောင့်နေအင်တွင်ပုံနေရတယ်လို့ RFA ကိုပြောပြပါတယ်။ဟာလေကျဲတာတော့အလုံးပေါင်းတော့ကြီးမနိုင်ဘူး။ဒီတော့ကိုယ်လည်းပုံနေတဲ့ရက်ဆက်ပတ်တူရွာထဲမှာကျဲတာလေအာဆက်မကိုယ်လည်းပြန်ချောလို့မရဘူး။အဲ့မှာအဲ့မှာအမတော့ရွာကပြက်စီးတာပေါ့အဲ့လိုကျဲတာတော့ရွာပြက်စီးတာပေါ့လူတွေအဲ့တချို့တွေကဟိုကအဲ့ဒါတို့တချို့အဲ့လူဒီစက်တီတာတို့ပေါက်ကွဲထွက်သွားတာရှိတယ်ပေါ့အဲ့လိုမျိုး6နှစ်ခွာနဲ့အနီးအနားရွာမှာရှိတဲ့ကော့ကမာရွာမှာလည်းစစ်ကောင်စီတပ်ရဲ့လေကြောင်းနဲ့ပြက်ခတ်မှုကြောင့်နေအိမ်အချို့ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်မုဒုံကြာရင်စိတ်ကြီးကားလမ်းပေါ်မှာရှိတဲ့6နှစ်ခွာရဲစခန်းနဲ့တံတားဂိတ်တိုက်ခိုက်မှုမှာစစ်ကောင်စီရဲ့တပ်ဖွဲ့ဝင်3ဦးသေဆုံးခဲ့ပြီးကျန်းသူတွေလည်းပူးပေါင်းတပ်ဖွဲ့တွေကဖမ်းဆီးသွားတယ်လို့ဒေသခံတွေကပြောပါတယ်။6နှစ်ခွာရွာရဲစခန်းဂိတ်တိုက်ပွဲမှာပါဝင်ခဲ့တဲ့လုံခြုံရေးအမြင်ဖော်လိုတဲ့တပ်ဖွဲ့ဝင်တဦးကတော့ရဲစခန်းတဲကပင်မဆောင်ပါပျက်စီးနိုင်တယ်လို့ RFA ကိုပြောပါတယ်။ဒီမနက်နာမည်လာမှာပေါ့လေတော်လာရေးပူပေါင်းတပ်ဖွဲ့တွေရတယ်ဒီတော့တင်ညောညူနေပေါ့လေ6နှစ်ခွာရွာ6နှစ်ခွာတက်တယ်ဒီခိုင်းတယ်မှာဒါပြခမှုဖြစ်တော့ပြခမှုဖြစ်တယ်မနက်နာမည်ရတယ်ဒီတော့ခုနကဒီလောက်မှာစခန်းပိနေတဲ့အနေသားပေါ့လေအဲဒီစခန်းဝင်တဲ့ကဒီအတိကပြမခံမှဆိုမေးခံမှပေါ့စခန်းထဲမှာဆောက်ဦးနေတဲ့ကဒီမေးအဆောင်တစ်ခု issue တစ်စီမှန်ကြတာပေါ့လေစစ်ကောင်စီရဲ့မွန်ပြည်နယ်ပြောရေးဆိုခွင့်ရှိသူတယံဇာတဝန်ကြီးဦးအောင်ကြည်သိန်းကလည်းရဲ3ဦးသေဆုံးပြီး4ဦးပျောက်ဆုံးနေတာမှန်တယ်လို့ RFA ကိုအတည်ပြုပြောဆိုပါတယ်အဲ့ဒီစင်ကမနေ့က9နိုင်ကွဲပေါ့နော်9နိုင်ကွဲမှာ KNU နဲ့ DF အယောက်200လောက်ရှိတယ်ကား12စီး73ကီလောက်ရှိမှာပေါ့နော်ကမ္ဘာပေါ့နော်အဲ့လိုလာတယ်လာအင်းအမြတ်နဲ့6နှစ်ခွာဆိုတဲ့ရဲစခန်းပေါ့ကျွန်တော်ရဲတွေခြားထားတဲ့စခန်းတစ်ခုပေါ့နော်အဲ့စခန်းတစ်ခု6ယောက်လောက်ပဲရှိတယ်အဲ့မှာရှိတယ်နော်ဝင်စီးတာပေါ့ဟိုရဲဟို3ယောက်ပေါ့ကြာသွားတာပေါ့နော်4ယောက်ပျောက်တာပေါ့ပြီးတော့အဲ့2ယောက်တော့ပြန်ရောက်လာတာပေါ့လက်ရှိမှာနေမြေရှင်းလင်းရေးတွေလုပ်နေတာကြောင့်အသေးစိတ်တော့ပြောလို့မရသေးဘူးလို့ဦးအောင်ကြည်သိန်းကဆိုပါတယ်။အဲ့ဒီစခန်းကစခန်းမှုအပါဝင်၃ရဲ့ရုပ်အလောင်းတွေကိုကြိုက်မျိုးဆေးရုံကိုပို့ဆောင်ခဲ့ရတဲ့အကြောင်းပါဝင်ကူညီပေးခဲ့တဲ့လူမှုကွန်ရက်အဖွဲ့ဝင်တူကလည်း RFA ကိုပြောပါတယ်။ဒီကနေ့နေ့လယ်ပိုင်းအထိ6နှစ်ခွာရွာနဲ့အနီးအနားရွာတွေမှာစစ်ကောင်စီတပ်သားတွေစစ်ဆေးနေပြီးကားလမ်းတွေပါပိတ်ထားတယ်လို့လုံခြုံရေးအမြင်ဖော်လိုတဲ့ဒေသခံလူမှုကွန်ရက်အဖွဲ့တစ်ခုရဲ့တာဝန်ရှိသူက RFA ကိုပြောပါတယ်။ကျွန်တော်တို့ကအဲ့တော့ခွင့်မပြုသေးတော့ကျွန်တော်တို့အတော်များအောင်ဖြစ်နေတယ်။ကျွန်တော်တို့ကအဲ့ရနားရောင်တော့မှရှိနေတယ်။ဟိုကင်ထုတ်ဖို့ပေါ့ကျွန်တော်ကအထထထထပြိုက်တာလား။သူ့ကိုငါပိုင်ငါ့ကိုပိုက်ချင်တယ်။ဒီရင်ကလည်းအခုဒီမနေ့ပြည့်တဲ့တိုက်ပွဲလား6နှစ်ခွာမှာ6နှစ်ခွာရန်ကုန်ဆိုတာအဲ့ရဲစခန်းနားမှာပေါ့။စစ်ကောင်စီတပ်ကအင်အား150လောက်နဲ့6နှစ်ခွာရွာအပါဝင်တံပရာရွာနဲ့ကြာရင်စိတ်ကြီးဘက်ကိုစစ်ကြောင်းထိုးဖို့ပြင်ဆင်နေတာကြောင့်ရွာခုနှစ်ရွာကဒေသခံတွေဘေးလွတ်ရာကိုထွက်ပြေးဖို့ပြင်နေကြပြီလို့ကြာရင်စစ်ကြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့က RFA ကိုပြောပါတယ်။ပြီးခဲ့တဲ့မတ်လ19ရက်နေ့ကနေအဲ့ဒီဂိတ်မှာလက်နက်ကင်ပူပေါင်းတပ်ဖွဲ့တွေပစ်ခတ်လို့ရဲတအူးသေဆုံးပြီး2ဦးဒဏ်ရာရခဲ့တယ်လို့ဧပြီလ16ရက်နေ့ကလည်းပူပေါင်းတပ်တွေပစ်ခတ်ခဲ့တာကြောင့်နေကြားဆောင်တပ်ဖွဲ့ BGF 5ဦးသေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ RFA ကလက်လန်းမြင့်တလောက်ပြုစုထားတဲ့စီးရင်တွေအရဩဂုတ်လနဲ့စက်တင်ဘာလအတွင်း
ပကူးစကိုင်းမကွေးကရင်ကယားနဲ့ချင်းပြည်နယ်တွေမှာလေကြောင်းတိုက်ခိုက်မှု105ကြိမ်ရှိခဲ့ပြီးကလေးငယ်10ဦးအပါဝင်အရက်သား30သေဆုံးခဲ့တယ်လို့22ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ခင်ဗျာကျွန်တော်တရားခိုင်မှာဒီသတင်းကိုအမေရိကန်နိုင်ငံဝါရှင်တန်ဒီစီမြို့ကနေစူးစီးတင်ပြခဲ့တာပါ